กว่าครับเนี่ยนกุสะลงอ่ะตุยอ่ะหนีไปแล้วกุสะตัวได้จังหมดโหกว่าคนนี้ดิตะโกยีตันชิหมู่ฤกองว่าตู่ๆบาเว้ยดาใบแม้โหลเฮปไทติสซีมาก็รอกากวยซีไม่ชื่อแล้วได้จังหมดกากวยซีเนี่ยเอากูไปแล้วตู่โหกากวยลงไม่ได้อ๋อเฮปไทติสซีจะต้องกากวยซีไม่ชื่ออ๋อโอเคป่ะเจซุจะไปရှင်เออเฮปไทติสซีเนี่ยปะทะไปแล้วดร.อองไคนีเนี่ยตะชาญาบาไปแล้วผิดเสร็จเจอขึ้นมาสิบาดีเลยရှင်ဗမာပြည်မှာကတော့ hepatitis B များပါတယ်။ဒါပေမဲ့လို့ hepatitis C လည်းရှိပါတယ်။တော်တော်များရှိကြပါတယ်။ဒါကိုမမေ့ဘဲနဲ့ဒါကိုလည်းစစ်ဆေးဖို့လိုအပ်ပါတယ်။အော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။အခုကျမတို့ဆွေးနွေးသွားတာကတော့အသေးအောင်သဝါယောဂပို့ပေါ့နော်ဗိုင်းရပ်စ်မှုကြောင့်ဖြစ်တဲ့အသေးအောင်သဝါယောဂအဓိက A နဲ့ B နဲ့ C နဲ့တော့ကျမတို့ဆွေးနွေးသွားပါတယ်။အဲ့ဒီမှာ B နဲ့ C ကတော့အဓိကသူကတော့ဟိုအသေးကင်ဆာဖြစ်တတ်တဲ့အတွက် risk ကိုပါတယ်ပေါ့နော်။အခုနောက်ထပ်ကျမတို့ဆက်ပြီးတော့ဆွေးနွေးမယ့်ခေါင်းစဉ်ကတော့ကျမတို့တို့ပဲအသေးကင်ဆာအကြောင်းလေးပေါ့နော်။အသေးကင်ဆာမှာဒီ hepatitis B နဲ့ C အပြင်တခြားပါဒီကများအသေးကင်ဆာဖြစ်တဲ့အရစ်ချစ်တာပါတယ်ဆိုတာရှင်းပြပေးပါရှင်။အရင်များများတောက်တဲ့သူဒီအရသမားဒီမှာအဖြစ်များပါတယ်ခင်ဗျ။အရင်ဝါပြီးတော့အသေးထဲမှာအဆီများတဲ့သူတွေ fatty liver ဆိုရင်လည်းအသက်ကျဆာဖြစ်တာပါတယ်။အော်ဟုတ်ကဲ့။ဟုတ်ကဲ့ပါ
အဲ့တော့ဒီဟာကိုအဲ့တော့အသည်ကင်ဆာမဖြစ်အောင်အဓိကအသည်ကင်ဆာဆိုတော့ကြောက်ရွံ့ကောင်းတာပေါ့နော်အဲ့တော့အသည်ကင်ဆာဖြစ်ရင်တော့ကျမသိသလောက်တော့အများဖြစ်တော့ဟိုအသည်အန်တီအတီဖြစ်နိုင်တာပေါ့နော်ဟုတ်ကဲ့အဲ့တော့မဖြစ်အောင်ဘလို့ဟိုကာကွယ်နိုင်ပါပါတယ်လဲဆိုတာလေးကိုတော့မဖြစ်အောင်တော့မဟုတ်ပေါ့နော်ဖြစ်နှုံးနေအောင်လို့ဘလို့များကာကွယ်နိုင်မှာလဲဆိုတာလေးရှင်းပြပေးပါရှင် Hepatitis B ရော0မရှိသေးဘူးဆိုရင်ဒီကိုရေကျမရေနဲ့ယောဂကာကွယ်ဖို့သတိထားတဲ့နေရာကိုသတိထားခြင်းအဖြစ်ဒီယောဂတွေကိုမရောက်အောင်လုပ်တာတော့အကောင်းဆုံးပါပဲ။ကာကွယ်ဆေးရှိတဲ့အတွက်ကြောင့်မလို့ hepatitis B ကာကွယ်ဆေးကိုထိုးထားရင်ကတော့လည်းဒါကာကွယ်လို့ရပါတယ်။အရင်မတော့တာကလည်းအရင်ရေးကြည့်ပါလိမ့်မယ်။ဟုတ်ကဲ့။နောက်ပြီးတော့ဒီကျက်မအောင်ဒီကိုခန္ဓာကိုဝါပြီးတော့အရင်မဝါဖို့ fatty liver ကိုကာကွယ်ဖို့လည်းအရေးကြီးပါလိမ့်မယ်။ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုကိုကိုလေးချိန်ကိုရှော့ချမှာပေါ့နော်ဝါတဲ့လူတွေအတွက်ဆိုရင်ကျန်းမာရေးလိုက်စားသင့်တယ်လို့ဆိုလို့တာပေါ့နော်ဟုတ်ပါတယ် exercise လုပ်ရမယ်အစားတောက်ကိုကျန်းမာအောင်စားတောက်ရမယ်ဆိုရင်ဒါမျိုးတွေကိုကာကွယ်နိုင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီအသည်ကင်ဆာအသည် NDT ဖြစ်နိုင်တယ်အင်ပလန်ကြောက်တက်တယ်ကြောက်တက်ကြောက်စရာကောင်းတာဆိုတော့ကျမတို့ပရိသတ်ကြီးသိအောင်ဘယ်လိုများကာကွယ်မှုတွေပြုလုပ်သင့်ပါသလဲဆိုတာလေးရှင်းပြပေးပါရှင်Hepatitis B ကကွယ်ဆေးရတော့အလွယ်ဆုံးပါပဲ။သူကဆေးထုတ်လိုက်ရုံနဲ့ Hepatitis B ကိုကာကွယ်နိုင်လို့ဒါလုပ်တင်ပါလေ။အရက်ကိုလည်းလုံချုံမတော့ဖို့အရေးကြီးပါတယ်ခင်ဗျာ။သိပ်ဝါတဲ့သူတွေမှာတော့ကိုယ်လေးချင်းရှော့ချဖို့ exercise လုပ်ဖို့အစာတောက်ကိုကျန်းကျန်းမာကျန်းမာရေးနဲ့ညီညွတ်အောင်စားတော့ဖို့အင်တာအရေးကြီးပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။အဲ့တော့ဒီမဖြစ်ခင်မှာဖြစ်အောင်ဟိုလုပ်ဆစ်ဆေးတဲ့ screening testก็ရှိပါတယ်ဒီအသည်ကင်ဆာအတွက်ဒီရှိပါတယ်ခင်ဗျာအော်ထရာဆောင်းနဲ့ဆက်စစ်လို့ရပါတယ်။အော်ဟုတ်ကဲ့အဲ့တော့အော်ထရာဆောင်းကလူတိုင်းကိုလုပ်တင်ပါသလားရှင်ဘယ်လိုလူမျိုးတွေဆက်စစ်တင်ပါသလဲလူတိုင်းတော့လုပ်ဖို့မလိုပါဘူး။များသောအားဖြင့်ကတော့အသည်ချွတ်ရောဂါရှိတဲ့သူကျမှပဲဒီအော်ထရာဆောင်းကိုလုပ်တင်ပါတယ်။ဒါပေမဲ့လို့ hepatitis B မှာကတော့အသည်ချွတ်ရောဂါဖြစ်တဲ့အထိဆောင်းလို့မရပါဘူး။သူတို့ကအသက်ငယ်ငယ်မှာလည်းဖြစ်တတ်တဲ့အတွက်ကြောင့်မလို့ဗမာတွေအထူးသဖြင့်အေရှားကလာတဲ့လူတွေမှာဆိုရင်အမျိုးသမီးတွေဆိုရင်အသက်50ကျော်ရင်ဒါမှမဟုတ်အမျိုးသားတွေဆိုရင်အသက်40ကျော်ရင်အသက်ချွတ်ရောဂါမရှိဘဲနဲ့လည်းအထရာဆောင်းစပြီးလို့လုပ်ဖို့လိုပါဘူး။အော်ဟုတ်ကဲ့အဲ့တော့ hepatitis B positive ဖြစ်တယ်ဆိုလို့ရှိရင်ဒီဟိုအထရာဆောင်းကိုအသက်အရွယ်နဲ့လိုက်ပြီးတော့လုပ်တဲ့နာပေါ့နော်။ဟုတ်ပါဘူး။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။အဲ့တော့ဒီအသက်ကင်ဆာနဲ့ပတ်သက်ပြီးကျွန်တော်အခုတုတ်လေးပဲပေါ့နော်။နည်းနည်းများပါအများထပ်ပြီးဖြစ်ဆက်ချင်တာရှိပါသေးတယ်။အသက်ကင်ဆာဖြစ်ရင်လည်းဒါကတော့လမ်းဆုံးတော့မဟုတ်ပါဘူးကုသနည်းတွေလည်းရှိပါတယ်ဆိုတော့ဒါမျိုးကတော့ဖြစ်ပြီဆိုရင်ကတော့ဆရာဝန်နဲ့ဆွေးနွေးဖို့တော့အင်တန်ရေးကြည့်တော့ဘူးမဖြစ်ခင်ကလည်းကောက်ွက်ဖို့ကောက်ွက်လို့ရနိုင်တော့ကောက်ွက်ဖို့ရေးကြည့်ပါတယ်ဒါလောက်ပါပဲအော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဒီနေ့ဟိုအဖြေများကိုဖြစ်ကြပေးတယ်ဒေါက်တာအောင်ခိုင်ကိုကျွန်မအထူးပဲကျေးဇူးတင်ပါတယ်ရှင်အဲ့တော့ကျမတို့ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာကတော့အသေးရောင်သွားယောဂပို A B နဲ့ C နဲ့အသေးကင်ဆာအကြောင်းတွေဖြစ်ပါလိမ့်ရှင်အဓိကကျမအခုပရိသတ်ကြီးကိုအကြံပေးချင်တာကတော့အသေးရောင်သွားယောဂပို A အတွက်ကကာကွယ်ဖို့ဟာဟိုကာကွယ်ဆေးလည်းရှိပါတယ်ပြီးတော့တကိုရေတန်ရှင်းရေးနဲ့လက်တန်ရှင်းရေးပေါ့နော် hand hygiene ကလည်းအင်မတန်အရေးကြီးပါတယ်ပြီးတော့အစာတောက်တွေကိုတန်ရှင်းဖို့ food hygiene လည်းအင်မတန်အရေးကြီးရယ်ဆိုတာလေးပြောချင်ပါတယ်အသေးရောင်သွားB ဟုတ်ပါတယ်เนาะဟုတ်ကဲ့နောက်ပြီးတော့အသေးရောင်အတော့က B ယောဂပုံနဲ့ပတ်သက်လို့ကတော့သူကဒီအရေးကြီးတာကတော့ကာကွယ်ဆေးထိုးလို့ရတယ်ကာကွယ်ဆေးလေးကိုလူတိုင်းကိုဖြစ်နိုင်ထိုးကြပါလို့ကျွန်မပြောချင်ပါတယ်ရှင်ပြီးတော့သူတို့ကဒီယောဂလက္ခဏာမပြဘဲနဲ့ကိုခန္ဓာထဲမှာ silent carrier ပေါ့เนาะကြာကြီးရှိနေနိုင်ပြီးတော့နှစ်ပေါင်းများစွာစွာကြာမှဒီအသေးကျွမ်းနာတွေအသေးကင်ဆာတွေဖြစ်တတ်တဲ့အတွက်ကြောင့်အဲ့ဒါတွေမဖြစ်အောင်ကာကွယ်နိုင်ကာကွယ်ရကာကွယ်လို့ရအောင်လို့ဒီအချိန်မှာစမ်းသပ်စစ်ဆေးမှုသူဖြင့်တွေးတက်စ်ပေါ့နော်တွေးစစ်ဆေးမှုလေးလို့ဖို့လေအင်မတန်အရေးကြီးရယ်ဆိုတာလေးကိုတော့ကျွန်မပြောချင်ပါတယ် and အသေးရောင်တော့ကယောဂပိုးစီရတော့ကာကွယ်ဆေးမရှိပါဘူးမရှိပေမဲ့လေဒီလိုပဲတကိုယ်ရတန်ရှင်းရင်းနဲ့ဂျန်နဲ့တွေးတန်ရှင်းရင်းတွေပါလေခုနပြောခဲ့သလိုပေါ့ safe sex too personal hygieneဟုတ်ကဲ့နောက်ပြီးတော့ဟိုမူရဆေးဝါကိုချောင်ကျင်ကြဖို့နောက်ပြီးတော့ဒီ
ဟိုဟာပေါ့နော်ဟို body piercing တို့ tattoo တို့ဒီမှာအဲ့ဒါတွေကိုတန့်ရှင်းတဲ့အပ်တွေပဲသုံးဆွဲဖို့အဲ့ဒါ bio c ရောအတွက် immediate အရေးကြီးပါတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဆိုအဲ့ဒါဆိုရင်ကျမတို့ဒီနေ့တော့အာတော်တော်လေးကိုဟိုဆွေးနွေးပြီးပါပြီဒေါက်တာအန်ခိုင်အနေနဲ့ပြည့်သက်ကြီးကိုထမ်းပြီးတော့ပညာပေးခြင်းတာအများရှိပါသေးလားရှင်မရှိတော့ပါဘူးခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျမတို့ဒီအစီအစဉ်လေးမှာမေးခွန်းများရှိပါရင်အောင်စီမီဒီယာရဲ့ website ကိုသွားပြီးတော့မေးခွန်းများပေးနိုင်ပါတယ်အဖြေကိုတော့နောက်ကဏ္ဍများမှာကျမတို့အလင်းတင်သလိုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ကျေးဇူးအားပေးတဲ့ပရိသတ်ကိုကျေးဇူးတင်ပါတယ်ရှင်